ဟယ်လိုမင်္ဂလာပါအခုဒီရွာကိုကျွန်တော်ရောက်နေတာကမနေ့ညပေါ့နော်ညမှာတော့တိတ်မချမ်းဘူးမနေ့ကမှတော့နည်းနည်းချမ်းတယ်ဒီမနေ့ကမှဒီကဖွားကပေါ့နော်သူကြောင်ဖူးကျိတ်နေတာဖြစ်တယ်ဒီကကြောက်သွားတယ်ပေါ့နော်အာဒီကတော့ကြောက်နှလုံးဖြစ်တယ်ကြောက်ဆင်းထားတာဖြစ်တယ်အထဲမှာကြောက်သွားလေးတွေပါတယ်ဒါကျက်စာဝတ်စာတွေတွဲသူကကျိတ်နေတာဖြစ်တယ်အာကျွန်တော်ကူညီကြည့်မယ်ပေါ့နော်မနေ့ကလေ့ကျင့်ခန်းပေါ့ကျွန်တော်အဖွားကိုလည်းကူကြည့်ပဲဒီအဖွားကတော့အသက်ကတော့80လောက်ရှိတော့မယ်တဲ့ဒါပေမဲ့သူအားရှိနေတော့ကျွန်တော်ဘလောက်နိုင်လဲဆိုတော့ကြည့်ကြည့်အောင်နော်ခုကိုပန်းကိုဝါပန်းကိုဝါဟာအာဟာလွယ်ပြီဟေးဟေးဟေးလေးတယ်ဒါပေမဲ့အဖွားကတော့အသက်ကြီးပင်မဲ့ဟာဟဲ့ဟောပီဒီထဲမှာကြောက်အောက်ကြီးကြောင်ဖူးကြောက်ဖြစ်တယ်ကြောင်ဖူးတွေကြောက်တာဟုတ်ဩအာမော်တယ်မလွယ်ဘူးဒါပေမဲ့ကောင်းပါတယ်အဖွားတော့အားရှိလို့ပြရမှာကျေးဇူးများပါတယ်နောက်ဆောင်နောက်ဆောင်ဆိုတာကမင်္ဂလာပါနေကောင်းလားဆိုတဲ့အတိပဲဖြစ်ပါတယ်ကျွန်တော်ရှမ်းပြည်နယ်မှာရောက်နေတာပါအာရှမ်းလူမျိုးຫນွယ်ထဲကနေမြောင်စည်းဆိုတဲ့မျိုးຫນွယ်စုလေးထဲမှာကျွန်တော်ရောက်နေတာဖြစ်ပါတယ်သူရဲ့စကားကိုတင်ယူလေ့လာမယ်ဆိုလို့ရှိရင်တော့ဘယ်ဘာသာရဲ့စကားဖြစ်ပေါ့နော်သူတို့လိုဝတ်စားစီရင်မယ်သူတို့လိုစားတော့မယ်သူတို့လိုနေထိုင်မယ်ဆိုလို့ရှိရင်တော့နှူးနှစ်ဖက်အကျောင်းဝင်ပြီးတော့ဘာမှမဆိုတင်ယူလို့ရှိရင်လွယ်ကူလာမှာဖြစ်ပါတယ်ဒီနေ့ကျွန်တော်လည်းနည်းနည်းပါတင်ထားတာလည်းရှိပါတယ်ဒီညီမလေးကတိကျနဲ့30ကြီးကိုသူကပြောမှာဖြစ်တယ်ပြင်ကျွန်တော်လည်းပဲတင်ထားတာဘယ်တော့မှမသိတယ်ဆိုတော့ပြန်ပြောကြည့်ချင်တာဖြစ်တယ်ကဲညီမလေးတိကျနဲ့30ကြီးကိုပြောပြပါဦး一转高。我讲，其实就马来就标了，该怎么标了呢？啊，嗯 ，it out be blow， 和叫像一转高。OK， 把打了这个那个彻底了，去把嘞，就那听有你说去把嘞，我讲吧，看呀，我讲吧。